好 ，Mantras 啊 ，Gary album 呢啊 ，Valentine's Day 就系出咩？啊 ，February 啦 ，14。俾下你，佩佩。哦 ，sorry。啥你变有咩？我 Mantras 啊 ，Gary album 呢个 February 啦 ，14，Valentine's Day 嘛出咩？အဲ့တော့ဒီခွေလေးမထွက်ခင်မှာ Mantras promotion ပွဲလည်းမလုပ်ဖြစ်တော့အာစာနယ်ဇင်းလေးကိုမိတ်ဆက်ပွဲလေးမှာ pre listening လေးအနေနဲ့ Mantras တချင်အတစ်ကလေးတွေဆိုပြမယ်အာပြီးရင် Mantras အနုပညာညီကောင်မောင်နှမတွေကိုအတူဖိတ်မယ်ဆိုပြီးတော့စဉ်းစားပြီးဒီလိုပွဲလေးလုပ်ဖြစ်တာပါဒါပေမဲ့ဟိုအဲ့လိုမျိုးပျော့ပျော့ရှင်းရှင်းစီစီကြားရလေးဖြစ်သွားရဲဆိုတော့မမချစ်ရတဲ့မမရဲ့အနုပညာရှင်ညီကောင်မောင်နှမတွေအကြောင်းမှာကျေးဇူးအများကြီးတင်ပါတယ်အမှန်ဆိုအားလုံးက notes တွေလည်းမပါလာကြဘူးလေမမကိုချစ်လို့ဆိုပြီးဝါကြတာပေါ့နော်အဲ့တော့ဟာမတ်ဖစာအနေနဲ့အမ်ဒီ family life လေးနဲ့ကကလေးနှစ်ယောက်နဲ့ပဲဆိုတော့လေနည်းနည်းမွန်းချက်နေရဒီညလေးကဒီနေ့လေးကပျော်ရတာပေါ့နော်မတ်ဖစာအရန်ပျော်ရတဲ့နေ့လေးပါအဲ့တော့မတ်ဖစာရဲ့ second milestone လေးဖြစ်တဲ့ဒီဂတိဆိုရဲ့ album လေးအထွက်လာရင်လည်းမတ်ဖစာပြည့်သက်ချင်းအမ်ချိန်နေသမယ်လို့မျှော်လင့်ပါတယ်ကျစားတော့ဒီခွေလေးကမလွယ်ကူခဲ့ဘူးပေါ့နော်။ဘာဖြစ်လို့ဆိုတော့အဲတအီးအီးနဲ့နေလာလိုက်တာကိုကကိုဝင်ရှိသွားပြီးတော့တမီးလေးနှစ်ယောက်အနားလေးမှာတမီးလေးနှစ်ယောက်ကတပြိုင်တည်းဟိုဒီလာသားရွယ်လေးဖြစ်သွားတော့ကိုကတော်တော်လေးကိုရုန်းကန်ပြီးတော့ပချင်းသွင်းတာရော heaven ထက်တာရောဒီလိုဖြစ်ခဲ့ရတော့ဒီခွေလေးကထရဇာအတွက်ဟိုတမမဖြစ်နိုင်ဘူးပေါ့နော်ထရဇာရဲ့ဘဝအချိုးအကွေတခုမှထရဇာရအောင်လှုပ်လိုက်နိုင်တယ်ပေါ့နော်ကလေးနဲ့ဖန်နဲ့ရအောင်လှုပ်လိုက်နိုင်တဲ့ခွေလေးဖြစ်ပါတယ်အဲ့အတွက်ဒီဂရိ album လေးကထရဇာအတွက်မှတ်မှတ်ရရပဲပြီးတော့ဂရိ album လေးအတွက်အမှတ်ရဒီဂရိ title လေးဆိုရင်ထရဇာပကန် FM မှာlive ဆိုတော့လဲပရိသတ်တွေကခြိုက်ကြတယ်ကိုလင်းစီကို message တွေအများကြီးတရေးကိုလင်းလို့ပြောလိုက်တော့ကိုလင်းစီကို message တွေအများကြီးဝင်တာသိရတယ်အဲ့တော့ဟိုတေးအစ်စ်ကလေးကိုကိုကလည်းပံ့ပိုးပေးသားဖြစ်သွားတာပေါ့လေ Thank you လို့ဒီနေ့တမောကိုင်းရဲ့ဒါပံ့ပိုးမှုတွေဘယ်လောက်ထိပါလဲပါတာပေါ့အရန်ပါတယ်အဓိကတော့ကိုလင်းပဲအကုန်လုံး music arrangement တွေလုပ်တယ်အာပြီးရင်ဒီကလေးနဲ့ပတ်သက်လို့မတ်ဆာဆင်မမပြောခဲ့တယ်လို့ပဲပေါ့နော်သမီးကြီးလေးအိမ်မှာထားခဲ့တော့အဲ့ဆီယမလက်ပေါ်မှာပဲဘောမန်လေးနဲ့ထိုးမိသွားပြီးတော့သမီးကြီးလေးအဲ့လိုမျက်လုံးထိကြိုက်သွားတော့အာမတ်ဆာကိုကိုကိုအရင်အပြစ်ရှိသူကိုခံစားရတယ်သူတို့အိမ်မှာထားပြီးအလုပ်ထွက်လုပ်တာပေါ့ဒါပေမဲ့အဲ့ဒါကတော့အာ live မှာအဲတချို့အရာတွေမှာမှားရွေးနေမတ်ဆာကလူရဲလို့ဖြစ်လာပြီးဆိုလို့ရှိရင် career life နဲ့ family life ကိုဘယ်လို balance ဖြစ်အောင်လုပ်ပြီးတော့အောင်မြင်အောင်တည်ဆောက်မလဲအဲကို family life လေးအရေးကြီးတဲ့အချိန်တိုင်း career life လေးနည်းနည်းရှေ့တိုးနောက်ဆုတ်ကလေးကစားပြီးတော့ handle ဘယ်လိုလုပ်ရမလဲဆိုတာကိုအာမတ်ဆာကိုအများကြီးသင်ပေးခဲ့တာပေါ့လေကိုလင်းရောဒီ album လေးရောအဲ့တော့ကိုလင်းရဲ့အားပေးမှုတွေကြောင့်မတ်ဆာဒီဂရိ album လေးကိုဆက်လုပ်ဖြစ်တာကိုလင်းကအဓိကကတော့တိတ်ပြီးတော့ဟိုဖွဲ့ဖွဲ့နွဲ့နွဲ့တွေတိတ်ပြောတာမဟုတ်ဘူးသူကအဓိကကမတ်ဆာကို strong ဖြစ်စေချင်တယ်စိတ်ထဲမှာစေချင်တယ်အာပြီးတော့မမတချင်းတွေချစ်တာသိအောင်အဲ့တော့မမချစ်တဲ့တချင်းတွေကိုဆက်မလုပ်မှာအဲသူစိုးရိမ်တယ်အဲ့တော့သူအများကြီးအားပေးခဲ့တယ်အားကြောင့်မို့ဂရိ album လေးဒီနေ့အာ launch လုပ်နိုင်ခဲ့တယ်ပေါ့နော်အာဘာဒီကိုဘာတနော်ရနဂရီတွေကြီးပြောတာဒါကပြောပါဒီဘာတနော်ဒီဘာပေါ့ဒီ live ဘွာတွေရောက်သွားတဲ့ဟာမျိုးမှာသူချွေးနေတာရှိရဆိုပြီးတော့သူကိုပတ်တာကိုအပြစ်ခံစားရတာရှိရလေဒါပေမဲ့အဲ့ဒါကတော့ကြုံတက်တာပါလေကြုံတက်တဲ့အဲ့ဒီဟာတွေကအဲ့ဒီဟာတွေဘယ်လိုသွားမယ်ဆိုတဲ့ပုံစံမျိုးကိုတိတလမတ်တော့တော့ဘေးကနေဝင်းရနေမြဲပြောပြပါတယ်ဟုတ်တယ်သမီးအဓိကဩငါလဲဒီခွေကိုအသိထွက်ချင်နေတော့သမီးတွေတောင်ပြပြီးထွက်လို့တော့ကလေးကမျက်လုံးလေးထိခိုက်သွားတယ်ဗောဒဇိန်းနေနဲ့ထားခဲ့မိတော့အမှန်တော့လဲအဲဒါနည်းနည်းတော့အဲအဖြစ်ရှိသူတို့ဒါတော့မိခင်ဆိုတော့ဖြစ်သွားတာဗောလေဒါပေမဲ့လဲ live မှာဒီလိုပဲလေကိုယ့်ရဲ့ career life ပျောက်သွားပြီဆိုလို့ရှိရင်လူကအဲကိုယ့်ရဲ့ရည်တည်မှုပျောက်သွားပြီကိုယ့်ရဲ့ career life မှာအဲကိုချိန်ထက်တဲ့စိတ်ကလေးပျောက်သွားပြီဆိုမပျော်ရွှင်နိုင်တော့ဘူးမပျော်ရွှင်နိုင်လို့ရှိရင်ဘလို့မှ family life ကိုလည်းသွားပြီးတော့ supporting ကိုကောင်းကောင်းပေးနိုင်တော့မှာမဟုတ်ဘူးအဲ့တော့တစ်ခုနဲ့တစ်ခုက interdependent ဖြစ်နေတယ်တစ်ခုနဲ့တစ်ခုကမိခိုနေကြတယ်အဲ့တော့ဆိုမလို့ဒီစားဒီအဖြစ်ပြက်လေးကနေပြီးတော့ဒီစားကိုတင်ပေးကြတဲ့သူတွေလည်းပါတယ်ကိုယ့်ဘက်ကိုစိတ်ကွန်အားယူတယ်ပြားရှိခိုးတယ်ပြီးတော့အဲ့တော့ရှေ့ဆက်နိုင်ခဲ့တယ်ပေါ့ဒါပေမဲ့ဒီစားအရန်အသားချနေပြီဒီမှာကြည့်လေကလေးလျောင်းလေလှုပ်တယ်ပြေးလှုပ်လိုက်ကလေးလျောင်းထိန်းလိုက်မတွေ့လိုက်ဘူးအဲ့ဒါသူအရောင်လေးကိုမြင်တော့သူအရန်ကြိုက်သွားတယ်ဒါပေမဲ့သူကဝက်ဖို့ကြိုးစားတဲ့အခါမှာမချုပ်ထားမိလိုက်ဘူးအဲ့တော့သူရှိရပဲကောက်ဝက်လာတာပေါ့နော်ပြီးတော့အဓိကကတော့သူကြိုက်နေသပင်ပေါ့လိုက်လို့ချင်တယ်ဒါပေမဲ့တမီးကပြောလိုက်တယ်လေဟာမြင်လာတယ်ကြိုက်ကြိုက်ခေါက်ဆက်ရိုက်စားတယ်နော်
သူကလိုက်လို့ဖြစ်နေပြီတော့တိုက်ခေါ်ပါတနေ့ဒီနေ့ဒီလိုပဲပြရမယ်ဒီလိုစပြေမျိုးကြတော့ဟိုမျက်နှာတအားလှနေပါရဲ့တနေ့ဒီလိုပုံစံဖြစ်ရမယ်ကရွေးချက်ချူဒီဟာလေးက Let Magazine cover မှာတစ်စလုံးကမမ်မီကလှုပ်ပေးတဲ့ဇာပင်လေးပေါ့လှုပ်လဲလှုပ်လိုက်ကောသူသာအဲ့လိုသဘောကျတယ်ပေါ့နော်ပြီးတော့အမှန်တိုင်းပြောရရင်ဒီရက်တွေမှာအစဒီပွဲလေးလဲတော်တော်ခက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 ်အစီအစဉ်ခင်ရတာအဲ့လိုပေါ့နော် promotion လဲစီစဉ်နာကိုအစင်မပြေမှုတွေနဲ့ပရိသတ်နဲ့တွေ့မဲ့အစီအစဉ်နဲ့ပြတ်တော့ဒီပွဲလေးကိုအလုပ်ချင်နေရလေးများရပေါ့ဒီ decoration လေးဆိုလဲခွေမှရိုက်ထားတဲ့ဒီ cover အတိုင်းလေးပြန်ဖြစ်ချင်တယ်အဲ့တော့စီစဉ်ရတာတွေကအရန်များပြီးတော့နောက်ဆုံး last minute မှာအစင်ပြေသွားတာကြီးပဲအစင်မပြေမှုတွေကတော်တော်များအဲ့တော့ treasure ကဘယ်လိုပြောမလဲဒီနေ့လေးကဟိုသားဘက်ကလည်းမှတ်မှတ်ရရလေးပဲအဖြစ်တယ်ပေါ့နော်အဲ့တော့အစင်မပြေမှုတွေခြားရရပဲအစင်ပြေအောင်စူးစမ်းရုံးကန်လိုက်ရတဲ့နေ့လေးပေါ့Generation gap တရားကွာသွားပြီလေ Music style solution လာခုခက teenage ရ EDM တို့ဘာလို့သဘောကျကြတာ哦ဘာလို့ဆက်ခွေလေးမှာအမျိုးဆိုလို့ခုနကဆိုပြသွားတဲ့ခရီးတယ်ပြောလို့ရှိရင်ငါဟာစွန်ပြီးရင်ကိုဝေလာရေးပေးထားတဲ့ဝေးဆိုတဲ့ချင်းလေးအဲ့ဒါလို့လို့ကျန်တဲ့ဟာတွေကအမျိုးလေးတွေကြီးပဲအဲအဲ့တော့ကိုကြိုက်နေတဲ့ music style လေးဆိုလို့ရှိရင်လည်း teenage လေးနဲ့သိမတူတော့ဘူးလို့ခံစားရတာပေါ့နော်ဒီတိုင်းစလိုက်တာပါတကယ်လို့အဖွားကြီးဖြစ်နေပြီလေ34မမဘာသာတချင်းလေးတွေကိုခွေထွက်လို့ရှိရင်နားထောင်ပေးပါ save the date လို့ valentines မှာမတောင်းရပါဘူးလို့ save 45 minutes for me မမ album လေးနားထောင်ဖို့45မိနစ်လောက်ကိုအချိန်ပေးပြီးနားထောင်ပေးပါတချင်းတွေကောင်းဤမကောင်းဤပဲတချင်းလေးတွေအကြိုက်ဆုံးလဲဆိုတာကိုမတ်ဆာကို # ဂရိခံပြီးတော့ရေးပေးပါလို့မတ်ဆာ # ဂရိဆိုတာလေးခံပြီးရတဲ့ဟာအားလုံးကိုဖတ်ပြီးတော့မတ်ဆာပီတိတွေဖြာချင်ပါတယ်လို့